ရတယ်လို့မပြောသေးဘူးเนาะတချို့နေရာတွေကိုထိန်းချုပ်ထားပြီလို့ပြောတာပါနောက်တစ်ခုကမိုးမိတ်မင်းရဲ့ညအမုန်းဆောင်နေတယ်เนาะโอเคအားလုံးပဲမိင်္ဂလာပါခင်ဗျာကျွန်တော်တို့ BSK channel ကနေကြိုဆိုလိုက်ပါတယ်ခု28လ2024ရက်နေ့ကျွန်တော်မတရားပြောတာလေးကိုခဏလာနားထောင်ကြည့်အောင်ခင်ဗျာ28လ2024เนาะမင်္ဂလာနန်းခင်းမှာမင်္ဂလာပေါင်းတဲ့ခါကြောင်းပြည့်စုံကြပါစေကတ်တုံးမကြော်လွားနိုင်ပါစေစစ်မီးအမြန်ဆုံးရင်းညံ့ပါစေတရားတော်တိုက်ပွဲကိုဆင်နွှဲနေတော့ပြည်သူပြည်သားအပေါင်းနဲ့တက်မတော်သားအပေါင်းပြည်သူစစ်အပေါင်းเนาะရင်းဝင်တဲ့အားလုံးကျမချမ်းသာပေးရည်ကင်းစင်ရေးဘေးမစီကြီးမခအလုံးရင်ဆန္ဒတလုံးတော်ရနဲ့ပြည့်စုံပါစေလို့ဥစွာပထမဆုတောင်းပါတယ်အခုမပြောချင်လဲဆိုလိုလိုတိုရှင်းမဲ့ပြောပြမယ်လာရှုမျိုးလေးအကြောင်းเนาะလာရှုမျိုးလေးမှာသတင်းကောင်းလေးတွေစကြားရပါပြီเนาะစကြားရပါပြီဟိုတချို့ကတော့ပိတ်နေတဲ့လူရှိတယ်သူတို့ချင်းထဲတာကိုမယုံပါနဲ့မျာတို့စိတ်ဓာတ်ကိုငဲကြအောင်လူမနိုင်လို့ရှိရင်စိတ်ဓာတ်ပိုင်းရောင်ရိုက်သွင်းပါလိမ့်မယ်အခုကျွန်တော်လာရှုမျိုးအကြောင်းလေးကိုအရေးမြင့်လေးပြောပြလိုက်ပြီเนาะပြောပြလိုက်ပြီဆိုတော့ပျော်ရတော့မှာပါเนาะအဲ့အတွက်ကြောင့်လေကိုကလည်းမြများလေးဆုတောင်းပေးပါเนาะနောက်တစ်ခုကလက်တွဲညီစွာနဲ့ပူးပေါင်းပါဝင်ပေးဖို့เนาะလိုအပ်ပါတယ်ဒါမှကိုမြန်မာနိုင်ငံကြီးကိုပြန်ရမှာပါเนาะအခုကျွန်တော်လာရှုမျိုးလေးအကြောင်းနည်းနည်းပြောရလို့တင်ထားတဲ့အရာလေးမှာတချို့ပိတ်နေတဲ့ဟာတွေရှိပါသေးတယ်လူငယ်ပိုင်းတကောင်ပေါ့ဗျာဂျင်တော့ဆော့တယ်ထင်တယ်နည်းတောင်းပဲသူကတော့လာမှန်လာရင်ဘုံမတွေလဲတဲ့ချင်းမိနေတယ်ပေါ့နော်လာရှုမျိုးကိုပြန်ရပြီဆိုတော့ ਨੇ ပျော်နေပြီလာရှုမျိုးကြီးတစ်မျိုးလုံးပြန်ရတယ်လို့မပြောသေးဘူးเนาะတချို့နေရာတွေကိုထိန်းချုပ်ထားပြီလို့ပြောတာပါနောက်တစ်ခုကမိုးမိတ်မင်းရဲ့ညအမုန်းဆောင်နေရเนาะဒီလောက်ပဲပြောပြမယ်စစ်ရေးသတင်းဆိုတာကဟိုအခုချိန်မှာအတိအကျမဖော်ပြသေးဘူးအခုတက်မတော်ဘာလို့ငြိမ့်နေလဲမထုတ်ပြန်သေးဘူးဆိုတာเนาะလောက်ဝတွေလှုပ်ဆောင်တာအများကြီးရှိပါတယ်ဟိုဇကပုံရှိရလေเนาะအလုံးမပြီးခင်ဘာမှမမြင်စင်းနေတယ်အဲ့ဒါတခုတော့ရှိသေးတယ်အဲ့ဒါဒီခုတော့နားလည်ပြီးပါအထူးပြောချင်တာကလာရှုမျိုးသူမျိုးသားတွေဘယ်ဆိုင်ပါအောင်မပြန်ပါနဲ့အောင်เนาะမပြန်ပါနဲ့အောင်မပြန်နဲ့အောင်ဆိုတာကလေညီမတို့ကိုယ်လည်းဆိုရင်ကျွန်တော်လည်းဆိုရင်ဘာမှမဆိုင်ပါဘူးကျွန်တော်နေတဲ့နေရာလက်ရှိတော့ဆိုအေးချမ်းတယ်ကျွန်တော်ရဲ့တောတောင်အရာလို့ကျွန်တော်လုပ်တယ်ဒီတိုင်းဆိုကျွန်တော်တို့ကဘာမှပူစရာမလိုဘူးကျွန်တော်အခုဒိတ်ကလေးတွေတင်ပေးပြီเนาะကျွန်တော်ကမှန်ပါတယ်ကျွန်တော်တစ်တော့ဆော့တာပြောဆော့တာပါဒါပေမဲ့ကျွန်တော်ရဲ့ကိုယ့်လူမျိုးရဲ့ဗမာလူမျိုးတွေကိုဟိုထိခိုက်လာတော့ကျွန်တော်ရဲ့စိတ်ကဟိုဘယ်လိုပြောမလဲအော်စစ်သွေးကြလာတာပေါ့နော်စစ်သွေးကြလာတယ်ရဲသွေးရဲမှန်ကြလာကြွလာလို့ကျွန်တော်ဒီသတင်းတချို့သတင်းတွေကိုကျွန်တော်စုံစမ်းနေရတဲ့သတင်းလေးတွေကိုကျွန်တော်ရဲ့ပြည်သူပြည်သားလေးတွေပျော်အောင်လို့ပဲကျွန်တော်ပြောပြတာပါတခြားနိုင်ဘာဘသူရဲ့ပါတီဘဲပါတီကိုမှလှုပ်ဆော်တိုက်ခိုက်ခြင်းမရှိပါဘူးတခုရှိတယ်ကျွန်တော်ကမတရားမှန်လို့ရှိရင်တော့ကျွန်တော်ကပြောတတ်တဲ့လူသားမျိုးပါမှန်တော့တရားဆိုရင်ကျွန်တော်ဘာမှမကြောက်တတ်ပါဘူးအခုမေဟိုတနေ့လာဝကကြောင့်ရုံကြောင်တင်ထားတယ်။လာအောင်မယ်နော်ဌာနဆိုင်ရာဌာနဆိုင်ရာတွေနော်ကိုလှုပ်ထားတဲ့လုပ်ရက်တွေသိတယ်နော်။ခမရတို့ဝန်ထမ်းအနေနဲ့စပြီးတော့ပြင်ပါနော်။ခမရတို့ပြင်မှဒီပြည်သူပြည်ရနော်ကောင်းလာမှာပါ။အဲ့အတွက်ကြောင့်နော်ပြင်ကြပါ။ဒီလောက်ပဲကျွန်တော်ပြောမယ်။အားလုံးစိတ်ချမ်းသာကိုချမ်းသာနဲ့ပျော်စရာလာတော့မယ်နော်။ဆုံးလေးကြည့်ပြတဲ့မိတ်ဆွေများအားလုံးကိုလည်းသူပဲကျေးဇူးတင်ရှိပါတယ်။အခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးလည်းပေးခဲ့ပါဦးခင်ဗျာ။နောက်ဗီဒီယိုမှာပြန်ဆုံကြအောင်ခင်ဗျာအားလုံးကျေးဇူးပါ